ကတိနေညမှာလက်ပိတ်နေလို့ငွေမဝင်လို့အပိတ်အဆို့အဟန့်သားတွေများနေလို့ဆိုတဲ့ကျွန်တော်ဆွေမျိုးမိတ်ဆွေတွေအတွက်ရှင်းရှင်းမြန်မြန်ကိုထူးထူးခြားခြားကိုလက်ပွင့်စေတဲ့ကံပွင့်စေတဲ့အခွင့်အလမ်းရစေတဲ့အလွန်စွမ်းတဲ့ယရိယာတစ်ခုအကြောင်းဒီနေ့ညမှာလက်ဆောင်စကားလေးပါလိုက်ချင်ပါတယ်မိတ်ဆွေများအားလုံးအတွက်လည်းမှန်တကယ်အကျိုးရှိမယ်လို့မျှော်လင့်ယူကြည်ပါတယ်ခင်ဗျာယရိယာလက်ဆောင်လေးဒီနေ့ညပါလိုက်ချင်တယ်နော်အော်လက်ပိတ်နေတာလက်ဖွင့်ပေးပါဦးငွေတွေမဝင်လို့ငွေဝင်အောင်လုပ်ပေးပါဦးအော်အယောင်ဝယ်ရသိကြထိုးကြသွားတာရောင်းဝမ်းမြင့်ကိုလုပ်ပေးပါအောင်ဆိုရင်အခုပြောပြတဲ့ရေတွေကိုဆောင်းလွှဲလိုက်တာနဲ့ကျွန်တော်မိတ်ဆွေတွေအားလုံးဟောင်းငွေဝင်လာတယ်ရောင်းဝမ်းတွေတက်လာတယ်လက်ပြန်ဖွင့်သွားတယ်ဆိုပြီးဝမ်းသာစရာစကားကြီးအကျဉ်းချင်းဖန်ဖန်ကြားခဲ့ရပါတယ်အကျဉ်းချင်းဖန်ဖန်ဝမ်းမြောက်ဝမ်းသာဖြစ်ခဲ့ရတယ်ကဲဒီနေ့ညဒီအစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေတဲ့ခရီးသားမိတွေကလက်ပိတ်နေလို့ငွေမဝင်လို့ရောင်းဝါးတွေကြာနေလို့အဆင်မပြေမှုတွေဖြစ်နေတယ်ဆိုရင်အခုပြောပြမယ်ကြေရာလူတွေကိုဖောင်းလိုက်ခြင်းအပြင်အလွန်အကျိုးထူးပါတယ်တကယ်ပွဲလို့ရေရာနီးပါဘယ်ချိန်မဆိုဘယ်နေ့မဆိုလုံးလို့ရရေရာနီးဖြစ်ပါတယ်နော်ကြဲတော့နံပါတ်1ကတော့ကြွေပကံများလေးတစ်ချက်လုပ်မယ်ဘန်းဝင်ပါပါဘန်းဝင်မပါပါပကံများလေးတစ်ချက်လုပ်မယ်နောက်နံပါတ်2ကပတ်စံတရွက်လုပ်မယ်ပတ်စံတရွက်ကလည်း5000နန်းလား1000နန်းလား1000နန်းလားကြိုက်တဲ့ပတ်စံတရွက်အစီအမီးရဲ့ပတ်စံလေးတရွက်လုပ်မယ်။ကျူကံများရဲ့ပတ်စံတရွက်လုပ်မယ်။ပြီးတဲ့အခါမှာပြောင်းနိုင်နေတာပေါ့အမိချေလေးတက်။ပြီးတဲ့အခါမှာတော့ကလောက်တက်လက်လုပ်မယ်။ဒါကတော့ကျွန်တော်အိမ်မှာခက်တဲ့အိမ်ခက်တဲ့ဝင်တဲ့တကားတော့အဲ့လိုပဲဆိုင်တော့အိမ်တော့တကားတော့ဘာတော့ညာတော့ကြိုက်တဲ့တော့ဒီလိုတော့ခွင့်တန်းတန်းလေးတော့ကလောက်တက်လက်လုပ်မယ်။နော်တော့ကလောက်တက်လက်လုပ်မယ်။နောက်တစ်ခုကတော့အောင်းတပြေညွတ်ညွတ်လုပ်မယ်။ပြောင်းနိုင်တဲ့နိုင်လို့မယ်မိကျစ်တစ်ခုလို့မယ်အဲ့တော့ကျွန်တော်တို့ကအပွင့်တက်အောင်တက်အခေါ်တက်လုံအပွင့်တက်အောင်တက်အခေါ်တက်လက်ပွင့်မယ်ငွေဝင်မယ်ပြီးရင်ခေါ်မယ်နားမယ်ငွေလာဆိုငွေလာပေါ့လူလာဆိုလူလာပေါ့နော်နားမယ်အဲ့ဒီစဉ်းလေးနဲ့ဆောင်ရွက်မှာအဲ့တော့နံပါတ်1ကျေပံများတန်းတန်းလေးတဲ့ကိုပတ်စံတရွက်ထည့်ပါဘလောက်တန်းထည့်ရရနော်5000နဲ့1000နဲ့1000နဲ့500နဲ့ကျက်တဲ့ပတ်စံထည့်အဲ့ဒီပတ်စံပတ်စံထည့်မယ်ထည့်ပြီးသွားရင်အဲ့ဒီပတ်စံပေါ်မှာကုနေသာတော်လေးတစ်လက်တင်တယ်တော်တယ်လို့တင်လိုက်မယ်နော်အဲ့လိုမြင်ရပါတယ်ကုနေသာတော်လေးတစ်လက်တင်မယ်ပြီးသွားရင်အဲ့ဒီတော့ပေါ်မှာဖျောင်းနိုင်တဲ့တိုင်းစိုက်မယ်ပတ်စံရဲ့ဖွင့်နိုင်တော့ရဖျောင်းနိုင်မီးထွန်းမယ်ပြီးရင်မြတ်စွာဘုရားရှင်ကိုအလင်းတက်လူတန်းမှန်ဒီဖျားအဲ့လိုလမ်းမှန်ဒီဖျားဆိုလှူမယ်အဲ့တော့ဘုရားရှင်ကိုဖျောင်းနိုင်ပြီလေအလင်းတက်ခေပူဇော်တာပဲဒါပေမဲ့ကျွန်တော်တို့ကစီမီခေါ်တဲ့မှာထက်ထွန်းတာမဟုတ်ဘူးပကံများထဲမှာထက်ထွန်းတာမဟုတ်ဘူးဖျောင်းနိုင်မီထွန်းတဲ့ကြီးကွက်ကြီးတန်းပေါ်မှာထွန်းတာမဟုတ်ဘူးငွေပေါ်မှာဖွင့်ထားတဲ့ဓာတ်ရှိတဲ့တော့ပေါ်မှာဖျောင်းနိုင်မီထွန်းတာအဲ့တော့တော့ရေဆိုတော့ပိတ်ထားတာဟန်ထားတာကိုကျွန်တော်တို့ကဖွင့်ပလိုက်ပြီဖွင့်ပလိုက်တဲ့အဖွင့်ဓာတ်ရှိတဲ့အောက်ကပတ်စံရှိတဲ့အဲ့ဒီပေါ်မှာဖျောင်းနိုင်လေးတင်ပြီးတော့မီထွန်းမြတ်စွာဘုရားရှင်ကိုလှူဒန်းပြီးတော့ရင်ပွင့်တော်အောင်တော်မူပြီးတော့ဘုရားပွင့်သွားတဲ့အပွင့်တန်ကိုရှိခိုးတဲ့အနေနဲ့ပွင့်တော်အောင်တော်မူပြီးတော့ကင်္ကာဝါလူသဲစုမကကုံတော်အနန္တဘုရားရှင်တို့ကိုရည်စူး၍ဤအလင်းတန်ကိုလှူဒန်းမှသည်ဘုရားဆိုဘုရားအလင်းတန်လှူမှာတဆူရဲလှူတာမဟုတ်ဘူးပွင့်တော်အောင်တော်မူပြီးတော့အနန္တရည်တွက်နေရတဲ့ကင်္ကာဝါလူသဲစုမကကုံတော်မြတ်စွာဘုရားရှင်တို့ကိုလှူဒန်းလိုက်တာအဲ့လိုလှူဒန်းပြီးသွားရင်အဲ့ဒီကင်္ကာဝါလူသဲစုမကဘုရားရှိခိုးကြီးဖြစ်တဲ့တံဗုဒ္ဓေကာရတော်ကြီးကို6ခါရွတ်ဆိုပူဇော်ပါမယ်။တံဗုဒ္ဓေသာဝတ္ထင်္ဆာဒေါရသင်္ဆာသာရတကြီးအစရှိသောတံဗုဒ္ဓေကာရတော်ကြီးကို6ခေါက်ပူဇော်မယ်။ကိုနဝင်းနဝင်းကိုဆောင်ပြီးအောင်းငယ်ဆိုတဲ့တိုက်ရာကိုနဝင်းပူဇော်မယ်။အဲ့လိုနဲ့ဒီဖျောင်းနိုင်ကမိငိမ့်သွားလိမ့်မယ်။မိငိမ့်သွားပြီဆိုရင်တော့အဲ့ဒီတော့ပစ္စံကိုပကံကိုယူလာမယ်။ဘုရားရှိခိုးကယူလာပြီနော်။ယူလာပြီးတော့ရင်ကိုယ့်ရဲ့အိမ်ရှိမျက်နှာသာဆိုတဲ့အိမ်ရှိကိုလှည့်မယ်။နော်နောက်တစ်ခါကိုယ့်ရဲ့ဆိုင်ဆိုလဲဆိုင်ရှိမျက်နှာသာလှည့်မယ်ဓမ္မမို့လို့ကိုကလာစီခြင်းနေတဲ့လမ်းရှိတယ်ဆိုရင်လမ်းဘက်ကိုလှည့်မယ်လှည့်ပြီးသွားတဲ့အခါမှာဒီအောင်ကိုကျွန်တော်တို့ကတပြေညွန့်နဲ့ရိုက်မှာနော်တပြေညွန့်နဲ့ရိုက်မှာတပြေညွန့်နဲ့ရိုက်မှာတပြေညွန့်ဆန္ဒပြီးရောကိုကျက်ရိုက်မယ်အဲ့တော့ဗေဒင်မေးဖို့လို့လူတွေလာစီခြင်းနဲ့ဆိုဗေဒင်မေးတဲ့သူတွေလာပါစေအာပတ်စံတွေဝင်စီခြင်းနဲ့ဆိုပတ်စံတွေအလုံးလိုက်နော်အလုံးလိုက်အခဲလိုက်အပုံလိုက်အပင်လိုက်ဝင်လာပါစေဆိုပြတပြင်းညွန့်နေရိုက်အဲ့လိုပဲကိုကလူတွေအများကြီးလာစေခြင်းနဲ့စမ်းတော့ဆိုင်ဆိုရင်
စားသုံးသူတွေတလိမ့်တလိမ့်လာပါစေ။သူကအောင်းသပြေညွတ်နဲ့ကိုယ်ရိုက်ကိုပြီးတော့ဒီမှာဓာတ်ဆင်နေပြီလေ။စားသုံးသူတွေတလိမ့်တလိမ့်လာပါစေ။ဘေးရင်မိမ့်မဲ့သူတွေတလိမ့်တလိမ့်လာပါစေ။ဘောနော်ညီတို့ရဲ့ဆုတေကမူကိုလာစီခြင်းတဲ့ကိစ္စတွေကိုဖွင့်ပြီးတော့ရိုက်ခေါ်တာ။ဖွင့်ပြီးတော့ရိုက်ခေါ်တာနော်။အာနော်အမဘောဥပမာဆိုပါစို့လပိတ်တိုင်းလပိတ်တောင်းမဲ့သူတွေစားသုံးမဲ့သူတွေလက်ငင်းပတ်စံပေးမဲ့သူတွေလာပါစေနော်တို့ကြောင့်အကျွေးလာတော့တဲ့လူတွေဖုန်းနေလို့လဲဆရာခန့်ရင်ခမည်းရေတရားလှုပ်လိုက်ခါမှပဲကျူးသမားရင်နဲ့နော်ဖြစ်နေရဆိုမဖြစ်ရအောင်လက်ငင်းစားသုံးမဲ့သူတွေလာပါစေလို့ပြောပြီးတော့ရိုက်မယ်ဗေဒမေးမဲ့သူတွေလာပါစေလို့ရိုက်မယ်အလွန်ကိုတွေပါအဲ့ဒီဗေဒမေးတဲ့သူတွေလာပါစေဆိုလို့ကိုယ်ပဲရှိမှနော်လူတွေအဲ့ဒါကြီးပုံပြီးတော့အာငားနဲ့နော်သူအရင်ရောက်တာနော်ငားအရင်ရောက်တာနော်နဲ့ကျွန်တော်တပည့်လေးမောင်ကန်သူကနော်ကျွန်တော်မပူနိုင်ဘူးအဲ့စီနီယာနဲ့စီနီယာနဲ့သူ့မှာချွေးတလုံးလုံးရှိမှအလုရှုပ်နေတာအဲ့တော့ငွေကုန်ကြီးကြလည်းမများဘူးအိမ်မှာရှိတဲ့တော့ကလောက်နဲ့လုလို့ရတယ်တပည့်ညွန်လေးတညွန်မှရှာရတယ်ဘာမှလည်းခက်ခဲမဟုတ်ဘူးရွတ်ဖတ်ရတာလည်းလွယ်လွယ်ကူပဲနံပါတ်1တော့ပွင့်တော်အောင်တော်မူတဲ့မြတ်စွာဘုရားရှင်ကိုအလင်းတလှူခွင့်ရတယ်ဗျာနဘာနဲ့တံပုတ်တေကာရကိုကိုခေါရွဖြစ်ပြီလေဗျာ။ကဲနောက်ကို့အတွက်လည်းကိုကိုတိုင်းနဲ့ခေါ်ရတယ်။ဟာဘာရင်လာပါစေဘလို့လာပါစေ။တကယ်လာတာပေါ့တကယ်ရောက်တာပေါ့နော်။ကိုတွေ့ပါ။ဤသံမြိုင်းနဲ့ကိုတွေ့ပါ။ဒီစီစဉ်ပြောပြတာဒါအကျင့်ထောင်တော့မကတော့ဘူး။အလွန်ကျိုးရှိရဲ့ဆောင်ရွက်ကြည့်ပါ။အဲ့တော့မနက်ဖန်တရင်နာနေဆိုတော့ကျွန်တော်တို့ငွေခေါ်ကြည့်အောင်နော်။မနက်မိုးလေးနဲ့ငွေခေါ်မယ်။ငွေလာပါစေ။ငွေလာပါစေ။ငွေလာပါစေပေါ့နော်။ကျွန်တော်စီကိုကိုတိုင်းကိုကြဗီရင်လာမင်းချင်လို့ပါဆိုရင်ဖုန်းနံပါတ်39 89 3135 89 3135တယ်လီဖုန်းနံပါတ်ကိုတရက်ကြိုတင်ပြီးဆက်ပါတယ်လီဖုန်းဆက်သွယ်ခြင်းကတော့မနေ့10နာရီနေ့ညနေ4နာရီတွင်ဆက်သွယ်ပါ4နာရီနောက်ပိုင်းဆိုကျွန်တော်တို့ဖုန်းဖြေချဖို့အတွက်အခက်အခဲရှိပါတယ်เนาะ39 89 3135တယ်လီဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့ကျွန်တော်တပည့်လေးမောင်ကန်ထုထံမှာစည်ရင်ပြည့်သွင်းပါပြီးရင်ကျွန်တော်တပည့်လေးမောင်ကန်ထုကအကိုတို့အမတို့ဘယ်နှစ်နာရီဘယ်အချိန်ဘယ်နေ့လာခဲ့ပါဆိုရင်အဲ့အချိန်လေးကိုတည်တည်ကြဲကြဲကျွန်တော်တို့စီကိုလာခဲ့ပေးပါကျွန်တော်တို့ကံတန်တာဆစ်ဆေးရတရားကောင်းတွေပေးပြီးတော့ကောင်းကျိုးချမ်းသာရအောင်တက်ဆွမ်းသမျှဆောင်ရွက်ပေးပါမယ်တဦးကိုဘီရင်မင်းရင်လည်းညံမူစော်ကတပေါင်းချက်သတ်မှတ်ထားပါလိမ့်ခင်ဗျာเนาะအဲ့တော့ဘီရင်ဟောကန်းဖွင့်တဲ့နေရာကတော့ရန်ကုန်မြို့ရှိရကုန်ဖုရားတောင်ဘက်မြို့တောင်ဘက်ကမာဝိဇ္ဇာဖုရားငါးခန္ဓာလေးမှာဖြစ်ပါတယ်ဒါကြောင့်မလို့ရန်ကုန်မြို့မာဝိဇ္ဇာဖုရားတဲ့ကိုရောက်လာပြီးတော့ဗီရင်မင်းမြတ်မှုအတွက်စီရင်ပေးသွင်းမယ်ဆိုရင်39 89 3135ကိုဆက်သွယ်ပြီးတော့စီရင်ပေးသွင်းပါနော်နေပြီးသက်တည်းအနေနဲ့အမျိုးမျိုးအရောအနေကျွန်တော်နဲ့ကြေရာလေးတောင်းကျင်လို့ပါဗီရင်လေးမင်းကျင်လို့ပါဆိုရင်39 423 6633တယ်လီဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့နော်ဆက်သွယ်ပြီးတော့မနေ့9နာရီရနေပြီးတော့10နာရီအတွင်းကိုအမီးတို့မွေးတက်ကလေးတို့အကြောင်းအရာတို့အလန့်ပြောပြီးတော့မေးမြန်းပေးပါဒါဆိုရင်အဲကျွန်တော်ဖုန်းနဲ့ပြန်ဖြေပေးပါမယ်နော်ကံတရားကနေမျက်နှာသာပေးဖို့ကြိုးစားတဲ့အရာရာအောင်မြင်ဖို့ကိုယ့်အတွက်ကံဉာဏ်ဝိရိယဆိုတဲ့အကြောင်းသုံးပါးထဲမှာဉာဏ်နဲ့ဝိရိယကိုမိတ်ဆွေတို့ဘက်ကစိုက်ထုတ်ပြီးတော့ကံတရားဘက်ကအကောင်းသောအခွင့်အလမ်းတွေရဖို့လို့တော့ကျွန်တော်တို့ဘေးရင်အတတ်ပညာနဲ့ဆောင်ရွက်ပေးပါမယ်လို့ဒီညနေပြီးတော့ခဏသားမီးအားလုံးတို့အတွက်မေတ္တာစကားလေးပါလိုက်ပါရနော်ခဏသားမီးတွေအားလုံးကိုစိတ်နှဗျာကျမ်းမာချမ်းသာပါစေထို့သူလက်ဖွင့်ငွေခေါ်တဲ့ယရိယာတော်ကြီးကိုဆောင်ရွက်ကြပြီးတော့ကြီးမားသောလက်လာဘငွေကြီးများလဲအတိုင်းထက်လွန်ရကြပါစေအောင်ကြပါစေလို့ဒီညနေဆုတောင်းမြတ်တာပို့တာပါတယ်။ကဲအိမ်မှာရှိနေတဲ့တော်လေးတစ်လက်ကိုဖွင့်ပြီးမဆံမတင်တော့ပေါ်မှာဖြောင်းတဲ့မိထွန်းပွင့်တော်အောင်တော်မူတဲ့ဘုရားဆုသူကိုရှစ်ခိုးလူတန်းအောင်တပြေပန်းနဲ့ရိုက်ပြီးတော့ငွေတွေလက်တွေခေါ်ကကျမ်းမာချမ်းသာလူရဆန္ဒပြကြပါစေဗျာ။